ဟယ်လိုအားလုံးပဲမင်္ဂလာပါတချဲတချဲမြတ်ပါမြတ်စုပါနေတချဲနဲ့အစုနဲ့ကနော်တောက်သမီးတို့ကိုမွန်စတာပုံလေးဆွဲပြတ်มาဖြစ်ပါတယ်နော်အဲ့တော့တချဲရဲ့ monster ခန္ဓာကိုကချက်အဲ jelly ပုံစံမျိုးအီအီပုံစံလေးကိုဆွဲမှာเนาะအဲ့တော့ဒီလိုခါငယ်ခါငယ်ရှိရှိလေးပေါ့เนาะခါငယ်ကိုကိုလေးမို့သူမျိုးခါငယ်လို shape လို့ရှိရှိကြီးဆွဲမယ်ပြီးတချဲအောက်မှာဒီမှာဂျိုးလေးเนาะဂျိုးပုံစံမျိုးတွေเนาะ jelly လိုမျိုးပုံစံမျိုးတွေကြာနေပေါ့มอนสเตอร์นี่โหเนาะจูเลียตตัดไปมั้ยจูเลียตตัวกุ๊กๆเลยหาลายนี่ตัวสั่นนี่เอาซะมั้ยเนาะจูตะคู่ปี่เดี๋ยวมาตะคู่โอเคအဲ့တော့အစူကမွန်စတာလေးကိုမျက်လုံးပနဲ့လုံးဆွဲပါလေ။လုံးလားနှလုံးလားသုံးလုံးလား။နှလုံးလေ။နှလုံး။ Okay နှလုံးဆွဲတစ်ချက်တစ်လုံးပဲဆွဲမယ်နော်မွန်စတာမျက်လုံးကြီးဆွဲလာမယ်နှလုံး။အစူကနှလုံးဆွဲမယ်နော်နှလုံးဆိုရင်နည်းနည်းသေးမယ်နော်။နေရာလေးဆောင်။မွန်စတာမျက်လုံးဒီပြင်မှာကလုံး monster มาเลยဆိုရင်ရေမျက်တော်မွေးလေးတက်ပြီလीเนาะ monster มาเลยဆိုမျက်တော်မွေးလေးတက်ပြီไม่ตัวไป monster โอเคพี่อ่ะสะเพ็งเล็กตักไปอ่ะสะเพ็งปုံสันบลูนี่ตักไปทีเนี้ยดิปုံมาดิละမျိုးนี้ calf line นี่ปုံสันမျိုးนี้ชูท่องๆนี่เนี่ยอันนี้ปုံสันตักไปมั้ยအစကဘယ်လိုလေးလဲအော်ချွန်ချွန်လေးနော်ကိုကတကယ်လို့ဖဲပြားလေးတက်ပေးခြင်းနဲ့ဘီးကုန်လေးတက်ပေးခြင်းတက်လို့ရရဟုတ်တယ်မလားကိုကကိုစိတ်ကြိုက်ဖန်တီးမယ်နော်အော်ပါဇက်ကလေးဆွဲမယ်ပါဇက်ကိုတကျရဒီမုန်းလေးမင်းရောက်တော့ smile လေးမလုပ်တော့ဒီမုန်းလေးလုပ်မယ်မင်းစားရင်လည်းရုပ်ဆုံးအောင်ဆွဲရတယ်အော်အစက smile လေးဟာဟုတ်ပြီဒီချက်မိုးစားတော့သုံးချောင်းမထည့်ပြီလားမင်းနော်သူကချိုးရည်ရင်စား jelly ရင်စားတော့မရှိတော့တော့ကျိုးသွားတယ်ဟာဟုတ်ပြီအဲ့တော့လက်တွေချောက်တွေထည့်ဦးမလားဒီချက်တော့မထည့်တော့ဒီတိုင်းလေးကြိုက်လို့ဒါမှမထားတော့မယ်အဲလက်တွေချောက်တွေထည့်ခြင်းနဲ့ကလေးရထည့်ဟုတ်ပြီနော်ထည့်ကြည့်ပါဦးထည့်တယ်တယ်မလားဆိုတချောင်းနှစ်ချောင်းဆိုဆောင်းဆောင်းလေးโอเคလက်ချောင်းလေးတချောင်းဆို၅ချောင်းရှိရမလားမွန်စတာလေးကိုကြောင်၅ချောင်းမထည့်ပြီလေးရတယ်နော်ဘာမှမဖြစ်ဘူးမွန်စတာဆိုတာသူကမျိုးစုံအာဟုတ်ပြီကွာချောက်လေးရထည့်ဦးမလားထည့်အာထည့်လေလာအစုံရအောင်လို့တရားကျက်မွန်စတာသွားကြိုးနော်လေမထားပါအစုံမျိုးဟာသွားလေးမရှိဘူးအချိုရေအရင်စားပြီးတော့အာငါဖနာလေးစီစီပေးရတဲ့ပုံစံမျိုးလေးလို့ပြီးတော့ဒီမှာတက်ချာလေးနော်အတွန့်အတွန့်မွန်စတာရဲ့အတွန့်အတွန့်လေးထည့်မယ်ကြက်ပြီလားမွန်စတာတွေနော်အာခြေရဲ့ magic ဆုပ်တံနဲ့နော် magic brush နဲ့ချိန်လိုက်တာနော်ချိန်လိုက်မှစပြီးတော့1 2 3 yeah so အစုပ်လုပ်ပါအောင် ready 1 2 3 yeah ရပါပြီနော်မွန်စတာလေးရပြီအဲ့တော့တောက်သမီးတို့လည်းအရာလေးတွေတခြားလက်လာလေးနော်ကိုယ့်ကိုယ်စိတ်ကြိုက်ဖန်တီးပြီးတော့ဆွဲပြီးတော့ဒီလိုကိုပြပေးပါအောင်နော်အဲ့တော့နောက်ဗီဒီယိုမှာပြန်တွေ့ကြမယ်ဘိုင်ဘိုင်